Okay, aku cuma yang aku desa bini naga ro sejarah tu main macam mana? Sejarah tu main aku yang aku dia lekama, cuma tu pesisir lah. Main sese, kita aku gue belok kiri ni dah lagi pesisir macam mana? Nampak tu main bigan ni lima, bigan yang aku yau bano, bigan yang aku yau dekama. Cuma tu pesisir pakai aje sejarah tu main ye sauh tega, tarik tu main bungkang ada niu. Cuma di bigan ni pada dia, tu cuma si ma video macam set keluar, sejarah tu main ha. Tu si ayah mesir lu jenar, sejarah orang ini ni jemu macam ni, terlalu nyuci tu jauh dalam macam mana. So ayat mai gua jenar biar pergi lagi dekat tu, tapi ni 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 luar ni ada tu ya. Besar yang tu macam dah le tu jauh, hidup tu kuna tu kuala ni macam dah le tu jauh. Tapi jauh lu tapi nak bayi ni malu, ni ni kuala ni ada sih barang. Tapi jauh lu tu pujuk yang awak masih dek, pujuk masih dek, semua ni awak lu jipu dek ukuran lo, ukuran ni biro, di tapi aku selalu biro senyap tu, sih barang. So, kalau tamai ha, ama aman tiri dunia sih, kalau di video ye awam, atau jumpa yang ini dolar gong, atau sahun dolar gong, kau mahu ye bi kerja bawa, tahu so ini, cina sih sih, cuma saya semua dah layar, jisu cuma ni ya. Cina lu cina dah dah okey dah, ini jadi jaya good jenis api makaroh, Malaysia ni dah ni, netoji ni onde, ni nama di sih de. Ini bih natang jauh sih deh, sejauh itu tak main main pihak barai. Sejauh itu awak solusi, awia ni lah mina solusi, jangan tu tau amwa pung dengan si barai. Tidak kerana ia kerja je ia tau bu tau ma suviro. Kerja dalam si barai. Tapi sekarang pihak long cermin bawa kapio saya tau sedek tu caw mulu. Caca tau lu kami sakai barai. Nampai maro kala yesha ladi memya. Caca tangan ni, caca tangan sih gua piang lagi pada. Caca ramu mah tita kuku itu mukir de. Nasi gua seria solusi. Tadi dah matok kami ni. Tita kuku ni de, seri bau sedang lirau, jika bau sedang lirau, sahre di tegar de sedang lirau nega. Pawan de seri tersusun le. Mama bau. Di tamai gua le, tamai itu utah tensha. Adi ni amat disi pada. Tadah ramu ni. Ini ada sena legu ni. Tergulung lagi jokonnya ni mah di sejajar dengan nitawai mah. Iji di bungkang tajuan nimu. Di bihun noya tami mah guru dan cuci ningninge ya leshi. Di sejajar dengan mah awam ingat terjemulu. Awam ini suviro le. Ini amat kita tashi jah tuhsia kare. แล้วก็เอาเงินเลยมันนี่มาเว้ยมามีสิ่งก็มีสวาพยาวุตุสิบีโลเป็นน้อยทามีแม่กันนี่ก็ดีพยาวุยันดูดีพี่สิมุพี่สิมุดามะก้าวเวซี่เนี่ยลูกมาตีธรรมะตัวก็มีนี่กูรันที่ทางเกเรพยาวุเปลี่ยนเลยชงงบีโลเสรีเด็กเกว่าเลยแต่เจ้าดูดีอะพยาวได้ก็สูรุษิน้อยทามีแม่พี่บาร์เลยแล้วก็เอาสิ่งดูเม แต่เนื่องจากเนี่ยเมื่อเราเชื่อเองสิ่งเอ็มเอียที่เสียใจตรงว่ามาอาตมาสามเณรตั้งแต่เลือดลิ้นกูยัดดีดีได้ทั้งอ่ะแต่ยังเชื่อไปเลยแต่ก็เลยเลี้ยงคนเส้นเลี้ยงคนมาเราเล่าสิ่งดูไม่ฮะสัจจะเชื่อไม่ได้ยังจีบเชื่อเนี่ยนั่นจะคิดเราเลยทำไมถูกทารินยาตุสยามาเชื่อไปนั่นจะเป็นน้องนี่เนี่ยไงจารึกเข้ามา ไม่มีเบียร์มุจิไม่อยากเต้นอ่ะพอดีส่งเลยเนี่ยที่น้อยทำไม่ได้ใจเกเรยังสีกงสีรีโยกุตติยาจริงชงงมีรถเด็กจะผ่านที่ท่ากู้กอยันเด็กเล่าสิ่งดูไม่หาตั้งบ่ตัวมาเทวีไปกันช่วยเนี่ยทำมาบ่ที่แนวนี้ขอยาจะกูมารีนิวยาจีมันแนวชัวร์แนวตัวนี้เนี่ยที่ตั้งบ่จำมันแนวตัวนี้เนี่ยที่เชียงเลยเรียกเข้ามา เมื่อสิ่งที่เราเนี่ยวิโรธที่ตัวเราวิโรธที่เยอะกว่าเนาะมีจีบมาจ้างมือสูบแล้วป้าวิโรธเที่ยงไปเอาไว้ไอ้คำว่ามีจีบแบบพิจารณาเรื่องนักเรียนจีเด็กคำว่า
မိဖုရားကြီးနဲ့ဒီမင်းတတ်တော်ဆောင်ပေါ့နော်မင်းအစီကံတတ်တော်ဆောင်နဲ့အဲဘယ်လိုပြောရမလို့ဒီအဘူးအတူတကွရှိနေတာကိုမြင်လိုက်တဲ့အခါမှာဘေးမင်းမြတ်ကအမျက်တော်ရှာခဲ့ပါလေဒီလိုနဲ့ဇေဒီကိုတတိယအချိန်ပြုပြင်ပြီးချိန်မှာစัจจတောင်နဲ့ဒီဇေဒီကိုဘယ်လိုစောင့်မလဲဆိုပြီးတော့ဘုရင်ကနေ၃ချိန်တိုင်တိုင်မေးတာမိဖုရားကြီးမနှမ်းချောလည်းပဲဒီလိုကနေခဲ့လိုက်ရင်တော့ဘောင်တော်တော့အဲငါ့ကိုစိတ်ဆိုးပြီမှာပဲဆိုပြီးသူအထင်နဲ့ပေါ့နော်ဒီမိဖုရားကြီးကနေပြီးတော့စိတ်ပြေလက်ပြောက်ဒီမှာတလသုံးမို့တစ်နှစ်အဲတရားအားထုတ်ပြီးတော့နေခဲ့မယ်ဆိုသူကဆုံးဖြတ်ချက်ချလိုက်တယ်နောက်ပိုင်းကျမှသူနန်းတော်ကိုပြန်လိုက်မယ်ပေါ့ဆိုတော့တကယ်တကယ်တမ်းကျတော့ဘုရင်မင်းမြတ်ကဒီစိတ်ဆိုးပြီမယ်လို့သူထင်ခဲ့တာပေါ့ဒါပေမဲ့ဒီမိဖုရားကြီးထင်ခဲ့တဲ့အတိုင်းမဟုတ်ဘူးဘုရင်မင်းမြတ်ကမလုပ်လိုက်တဲ့ဆိုတော့ဒီမိဖုရားကြီးမနှမ်းချုံတန်လေးရက်နဲ့ဥကောင်းကိုသူကိုယ်တော်တိုင်ဖြတ်ပြီးတော့ကွက်မြတ်ခဲ့ဒီကိုလုံးတော်ကတော့ဒီတောင်ပေါ်ကနေပြီးတော့တွန်းချလိုက်တယ်ဆိုပြီးတော့လေဒီသမိုင်းအမိမှာစာအုပ်တွေမှာတွေ့ရှိရပါတယ်ဥကောင်းတော်ကတော့ဒီခုနမင်းစီတတ်တော်ဆောင်ကိုဖမ်းမိတဲ့နေရာမှာပဲတချိုခဲ့ပါတယ်အဲ့တချိုခဲ့ပြီးအိုင်းသားလေးမှာရှင်သိနှကောင်နဲ့အမှတ်သားထားပြီးတော့ဟိုရှင်သိနှကောင်ကိုဒီရုပ်ထုကိုလေတည်ထားခဲ့ပါတယ်အဘယ်နည်းနဲ့ဆိုတာကတော့တည်တဲ့အတိုင်းပဲရေမြင့်သခင်ပြည့်ရှင်မင်းလေးဆိုတော့အမျက်တော်ရှာလို့ရှိရင်ရင်တော့ကတော့တေးတယ်ဒီလိုနဲ့ဘယ်နည်းမြတ်ကလည်းပဲဒီမိဖုရားကြီးမနှမ်းချိုလေသူစီရင်ခဲ့မင်းစီတတ်တော်ဆောင်အောင်လေသူကွက်မြတ်ခဲ့သူကိစ္စတွေအားလုံးစီစဉ်ပြီးတဲ့အချိန်မှာသူကဒီပကံကိုပြန်လာအဲ့ပကံကိုပြန်တဲ့လမ်းမှာပေါ့နော်ဟိုရုပ်ရည်ချော်မော်တဲ့မျိုးသမီးတူသူကတွေ့တော့ဒီမျိုးသမီးကိုသူစိတ်ဝင်စားတော်မူတယ်ဒါဘယ်သူလုံးဆိုလိုက်စုံစမ်းတဲ့ခါမှာဟိုဒီရွာအနီးတစ်ဝိုက်ကတောင်သူကြီးရဲ့သမီးတူဖြစ်ကြောင်းပြီးတော့အပြိုစင်တူဖြစ်ကြောင်းလည်းမူမက်တရရှောက်တင်တာပါဒါနဲ့ဘယင်မင်းဘက်ကနေပြီးတော့ဒီရွာအတွက်အဲ့ဒီခုနဒီဟိုပါပေါ့ဘယ်လိုပြောရမလဲတောင်သူကြီးရဲ့သမီးကိုသွားပြီးတော့တော်ကောက်တော်မူခဲ့ပါတယ်အဲ့ဒါဒီတောင်သူကြလေဟိုဆက်တာတာပေါ့နော်အဲ့နောက်မှာဒီရွာအတွက်ဆိုပြီးတော့နှစ်မိုင်ပတ်လေခြေတဲ့ရေကန်တကန်ကိုလည်းတူဖို့ခဲ့ပါတယ်ဒီရွာအနီးတစ်ဝိုက်မှာအပြိုစစ်စစ်ကိုရခဲ့တဲ့အတွက်ကြောင့်လို့ခုနဒီရေကန်ကိုလည်းပဲအပြိုကန်ဆိုပြီးတော့တမုတ်ခဲ့ပါတယ်လက်ရှိမှာတော့ဒီရွာကိုအပြိုကန်နေပြီးတော့အခုလက်ရှိမှာတော့ပြိုးကန်ရွာဆိုပြီးတော့အမိတုံနေတာလေအခုချိန်ထိတွေ့ရှိရမှာဖြစ်ပါတယ်ပိုပြီးထူးဆန်းတာကဒီရေကန်ပေါ်မှာမကြီးစီ၃စီကိုမြုပ်ပြီးတော့သူကစိုက်ခဲ့တာ။စိုက်တဲ့အခါမှာသူအထိတ်ထန်ခဲ့ပြီးတော့စိုက်ခဲ့တာ။ဒီမကြီးပင်ရအသီးတွေဒီအငဲတန်းလက်တစ်စစ်ပဲတည်နေရမယ်ပေါ့။တကယ်လို့ခုနကဟိုဆက်ကြတော်ကမိဖုရားကြီးမနှမ်းချူဒီတောင်ဆောင်ကနေကျွတ်တယ်ကျွတ်လွတ်ပြီဆိုလို့ရှိရင်မကြီးစီကတစ်စစ်တည်ရနေပြီးတော့ပို့ပြီးတော့တည်မယ်ပေါ့။အမြဲဒီမကြီးစီကတစ်စစ်တည်နေတဲ့များကာလပတ်လုံးမိဖုရားကြီးမနှမ်းချူဟာဒီတောင်မှာတောင်ဆောင်မိဖုရားကြီးအဖြစ်နဲ့အခုချိန်ထိတည်ရှိနေတာပေါ့တကယ်လို့ဒါအဲပြိုးကံရွာမှာရှိအနီးတစ်ဝိုက်မှာရှိတဲ့မကြီးပင်တွေဒီကန်သားမှာရှိတဲ့မကြီးပင်တွေတစစ်ထဲကပူတီးခဲ့မယ်ဆိုရင်တော့ဒါမိဖုရားကြီးမနှမ်းချူဟာတောင်ဆောင်ဒီနတ်စိမ့်ဘဝကနေကျွတ်ပြီးလွတ်ပြီးပေါ့နော်အဲ့ဒီလိုလေဒီဒေတာကံတွေကဒီလိုပဲမှတ်ယူထားခဲ့တယ်ဆိုပြီးတော့လေအစက်ရာဇဝင်တွေရောတွေ့ရှိရတဲ့စာအုပ်စာတမ်းတွေမှာဒီလိုပဲရေးထားတာတွေ့ရှိရပါတယ်။တက္ကရေ680နဲ့၄ဦးနဲ့မှာတော့တိဟသူမင်းကြီးနဲ့အရှင်ဒိဗ္ဗစက္ကာတို့ဒီနာဇီကုန်ဇီဒီကိုစတုဒ္ဒအချိန်ပြန်လဲကြည့်ပြင်မုံမှန်ပြီးတော့တီထားခဲ့ပါတယ်။အဲတော့စကြတော်သမိုင်းကိုပြန်လဲခြုံငုံလိုက်မယ်ဆိုလို့ရှိရင်ဒီကရှင်းမင်းနဲ့ဆက်ဆက်နော်လေးမင်းလေးမင်းလေးနေတော့မှာနော်ဟိုအဆက်ဆက်ပြုပြင်ထိမ့်သိမ့်ခဲ့တာတွေ့ခဲ့တဲ့အတွက်ကြောင့်မလို့တခြားဟိုဖျားရည်တဲ့စာလို့ရှိရင်ဒါထူးဆန်းနေတာကိုလည်းတွေ့မြင်မှာဖြစ်ပါတယ်အဲညတော့တော့ဒီဘာငယ်ငယ်လေးရဒီဘာမှာပဲကြီးနေပြီတော့ဒီဘာမှာလည်းနေတယ်ပြောပါဟုတ်ဥက္ကလာညတော့လာဒီတော်လူရင်းက169ခုမှာနန်းတက်ပါ။ဟုတ်။နန်းတက်တဲ့အချိန်ကကြတော့တိုင်းနိုင်ငံလက်လေတဲ့အခါကြတော့ဒီပြုတ်ကန်ဆိုတဲ့ရွာနေရာမှာဆိုတာဟိုလာကြီးတိုင်းနန်းထိုးပြီးတော့စခန်းချတာပေါ့။ဟုတ်။စခန်းချပြီးတော့
ဒီယောဂတန်တူဖို့ရာဆိုပြီးတော့သူကစကြတော့မှာတောင်းပေါ်မှာသွားပြီးတော့နောက်ကိုပြန်ကြည့်မှာစကြတော့မှာတက်တာအဲသူ့ရဲ့မူပတ်တွေစုံနေပုံအဲမူပတ်တွေစုံနေစကြတော့တက်တဲ့အခါကျတော့မောင်းမငန်ငိုးဆိုတာတောင်းဟောမတ်ဆောင်ကြည့်ပေါ့အတက်ကြီးရှိအဲ့ဒါကြတော့ဒီကန်တူဖို့ရာနေရာကိုနောက်တက်ကြည့်လိုက်တဲ့အခါကျတော့သူ့ရဲ့မိဖုရားပန်းမြတ်တယ်ဆိုတာကိုဝင်ဆောင်လေးနဲ့အဲ့သူ့ရဲ့မိဖုရားပန်းမြတ်တယ်ဆိုတာကသူကခါတဲ့မောပန်းတော့ကိုဝင်ဆောင်နဲ့ဆိုတော့အတက်ကလည်းမောတဲ့ဆိုတော့ကွန့်အဲ့ကန်ကိုသွားတယ်ဆိုတော့လက်ထောက်မိလက်ထောက်တဲ့အခါနဲ့ဟောရှင်မင်းကကန်တူဖို့ရာနဲ့လက်ကြည့်တဲ့အခါနဲ့အဲ့ဒီမှာသူကမိဖုရားဒီကွန့်အဲ့ကန်နဲ့ခါတဲ့နေတယ်ဆိုငငယ်နောင်းနေတယ်ဆိုပြီးတော့မှဒီကန်ကြီးပြီးသွားတဲ့ခါကျတော့အဲပန်းညာလေတတိယတတိယဟိုမှာနတ်ဆင်ရှိတယ်တတိယရဲ့ခါကျတော့မောင်းကနှမတတိယတော့မကြီးနာဘူးပေါ့လေကျင်းတာပေါ့ကျင်းတဲ့ခါကျတော့အဲ့ဒီမှာမောင်းမှာဒီကန်ကြီးတူးပြီးတဲ့ခါကျတော့မောင်းမှာဒီထဲကိုကိတ်ချပြီးတတိယလိုက်အဲ့မောင်းနှမနှစ်ယောက်အဲ့ဒီကန်မောင်းမှာသူတော့စောင့်နေရတာအဲသူကနမရလည်းကိုပရိဒဏ်နေနေတဲ့ကိုဝင်ဆောင်နေနေဟောဒါမလို့သူကဟိုကဘေးကလူတွေလာလို့ကျင်တော့သူကမောင်နှမနေအောင်တမိုင်းကတော့နေရတော့အကုန်ပြေးတာပေါ့ဟောဒါမလို့တကယ်လင်မရတော့ဘာလို့သူရှိရဖြတ်သွားတယ်လာတယ်ဆိုလို့ကျင်သူကမောင်နှမနေအောင်ဆိုတော့ဖြတ်တယ်ပေါ့လားဟောဒီကိုဝင်ကလည်းရှိနေတော့နန်းလင်မရလို့လို့ပါလို့ဟဲ့အဲတော့မှသူတော်ဒီမင်းကတောင်ပေါ်ကနေပြီးတော့ဒီကန်တူးလို့ရဆင်းလာတဲ့ခါကြတော့မှသူကရှင်မင်းတို့မိဒီမှာတိုင်းနိုင်ငံလက်လေတယ်ဆိုလို့ကျင်သူကအကုန်ပါတယ်လေမုံဆိုးတွေပါတယ်ခါတဲ့ပါအဲ့ဒီငတမုံဆိုးလည်းပါအဲ့တော့ငတမုံဆိုးလည်းပါတော့ဒီကံရှင်နဲ့သူငတမုံဆိုးပါလာအေးပါလာပါဘူးပါလာတဲ့ခါကျတော့အဲ့ဒီမှာသူကရှင်သမင်ကရှင်ဖျားတယ်ဖို့ရာဟွာပြီးတော့သူကဟိုဟွာနေပြီးတော့ကြားမရနေပြီးတော့ရှင်သမယောင်ဆောင်ပြီးတော့ပြေးတာပေါ့ရှင်။ပြေးတဲ့အခါကျတော့မှအဲဒီမှာနောက်ကငတမုံဆုံးနဲ့လိုက်လာ။လိုက်လာတဲ့အခါပြုတ်ကန်ဆိုတဲ့ရောင်းထက်ကြတော့မြုပ်ထက်ရောင်းတဲ့အခါကျတော့အဲဒီမှာရှင်မင်းရဲ့နောက်ကငတမုံဆုံးကလိုက်လာတဲ့အခါရှင်သမယောင်ရူးထုတ်ပြီးတော့အန်လိုက်တာ။အဲဒီတော့ပြုတ်အန်တယ်ဆိုပြီးတော့အဲဒီမှာရူးထုတ်ရဲ့။အဲဒီမှာသွေးသမင်းမြင်ဆိုပြပါသွေးသမင်းအိုက်နာမှာမြင်လိုက်တယ်ဘုရားဆဲဖြစ်ခဲ့အေးအေးဒီဘက်ဟိုဒီဘက်ထိတ်ပါဟောကြောက်စာရဲဘာကြောင့်ကုန်ပါတယ်တကြီးဥမှုခေကအဲ့ရဒီဘာလေးအုပ်ချုပ်တာတကြီးဥမှုဥမှုဥမှုဟောအဲ့ဒီမှာအဲ့ဒီကနေပြောတိုက်လိုက်လာတဲ့ခါကျတော့မှအဲ့ဒီကနေပြောတော့ခါတယ်ပြီးတဲ့ခါကျတော့955ငတမုတ်ဆုံးကအဲ့သူတမင်အားကြီးဝိညာဉ်ဘက်ကနေဝိညာဉ်ဘက်ကနေပြောလှည့်ပြီးတဲ့ခါကြတော့မှအဲ့မှာရှင်ငတမှုဆိုတော့အဲ့ဒီကနေပြောကိုယ်ကျိုးအဲ့ဒါကိုယ်ကျိုးရဲ့ခုချက်တွေဖရားကြီးနဲ့တဲတာတော့တမိုင်းတွေပါကုန်ပြီအဲ့ဒီကနေပြောအနောက်ပြေးရအနောက်ပြေးတဲ့ခါကြတော့အဲ့ဒီသုံးပါလာဆိုတာဖရားရှိဟုတ်ကဲ့အဲ့အဲ့အဲ့မှာခြုံနေရတဲ့ထူရနေတဲ့ခါကြတော့သူတမင်အားအဲ့ထဲမှာဝင်သွားဝင်တော့ငရမုတ်ဆိုတော့အဒီမှာလိုက်တာအဲ့ဒီခြုံဒီဘာတွေလိုက်ပြီးရှော့ခါတယ်ရှင်လင်းမျိုးကြည့်တဲ့ခါကျတော့တမင်ကအဲ့ဒီရတယ်ပဲမြစ်ကူပြီးတော့အင်းမြစ်မကူရင်ဒီဘက်မှာဟွာဆိုးလာရှိသေးတယ်လားသူတို့ဖျားလေးရှိတယ်အင်းပစ်တုတ်အဲ့မှာတမင်ကရှိရောပစ်တုတ်ပြီးတော့အင်းလဲတာအဲ့မှာပစ်တုတ်ဖျားဆိုရှိတယ်တဲထားတာအင်းပစိတ်တော့ကအဲ့မှာမင်းကဟိုဘက်မြင့်အောင်ဖဲမတေရောတို့ဘာလို့ရောက်သွားတာနော်အဲအဲ့ဒီမှာရောက်သွားတာ